အားလုံးပဲမင်္ဂလာပါရှင် Student changing country ဆိုတဲ့ reorder ကိုအတူတူဖြည့်ကြည့်ကြရအောင်နော်အရင်ဦးဆုံး skimming and scanning လုပ်ပြီးတဲ့အခါမှာဘာအကြောင်းကိုပြောထားတာလဲဆိုတာသိအောင်လုပ်ပါမယ်ဆိုတော့ skim and scan လုပ်လိုက်မယ် university course reason place to study students overseas students university study students university education ဆိုတော့ဒီစကားလုံးတွေကို students တို့ university တို့တွေကို repeated အနေနဲ့တွေ့ရတော့ဒီ reorder ဟာ students overseas study လုပ်တဲ့အကြောင်းကိုပြောထားတာဖြစ်တယ်ဆိုတာကိုသိသွားပြီပြီးရင်တော့ topic sentence ကိုရှာကြမယ် topic sentence ကိုရှာဖို့အတွက်စာကြောင်းတွေရဲ့အစလေးတွေဖတ်ကြည့်မယ်ပထမဆုံးစာကြောင်းက day နဲ့စရဲဆိုတော့ day ဒီတခုခုကိုညွှန်းထားတာဖြစ်တယ်အရှိမဘာမှပြောထားတာမပါသေးတဲ့အတွက်ကြောင့်မို့လို့ဒီဟာ topic sentence မဖြစ်နိုင်ဘူးဒီတကြောင်းကလည်းဒီနဲ့စတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒါဒီလည်း topic sentence မဖြစ်နိုင်ပါဘူး some students ဆိုတော့သူကတချို့ကတော့လို့ပြန်ပြီးမှပြောထားတာဖြစ်တဲ့အတွက်ကြောင့်မို့လို့သူလည်းတိတ်တော့မဖြစ်နိုင်ဘူး topic sentence เนาะ all over the world students are changing ဆိုတော့ဒါလည်းမသေးချသေးဘူးခဏလေးထပ်ထားမယ် whatever the reasonဘယ်လို reason ပဲဖြစ်ဖြစ်ဆိုတော့ reason တွေအများကြီးကိုပေါ်ပြထားပြီးမှပဲပြောတာဖြစ်တော့တာဖြစ်တဲ့ကြောင့်သူလည်းမဖြစ်နိုင်ပါဘူးဆိုတော့ဒီနှစ်ခုပေါ့နော်သူကတော့တိတ်မဖြစ်နိုင်ဘူးဆိုတော့ဒါကတော့ topic sentence ဖြစ်ရမယ် all over the world students are changing country for their university studies သူကိုယူ topic sentence နဲ့ယူလိုက်မယ်เนาะကျောင်းသားတွေကသူတို့ရဲ့ university study လုပ်ဖို့အတွက်ဟိုပေါ့နော် country တွေမျိုးစုံမှာလုပ်ကြတယ် all over the world မှာတွာလာပြီးမှ changing country လုပ်ကြတယ်တဲ့ဆိုတော့နောက်တစ်ကြောင်းကသူနဲ့ပတ်သက်တဲ့နောက်တစ်ကြောင်းသူရဲ့အတွဲကိုရှာကြည့်မယ်ဆိုတော့ဒီမှာကျောင်းသားတွေက university study အတွက် changing country လုပ်ကြတယ်လို့ပြောရတယ်နောက်ထပ်အကြောင်းတွေလည်းကျောင်းသားတွေရဲ့အကြောင်းကိုပြောတာပဲဖြစ်မယ်ဆိုတော့ဒီမှာကျောင်းသားတွေရဲ့အကြောင်းကိုပြောတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီနဲ့စတာပါတယ်ဒီနဲ့စတာပါတယ် some students ပါတယ်ဆိုတော့ဒီသုံးခုထဲကဘယ်ဟာဖြစ်မလဲပေါ့နော်ဆိုတော့ they may choose a university because of interesting course they don't all have the same reasons for goingဆိုတော့ဒီဟာပို့ပြီးမှဖြစ်လောက်တယ်ဘာလို့လဲဆိုတော့ဒီစာပိုက်မှာ changing countries လို့ပြောထားတယ်ဒီမှာလဲ place to study ဆိုတော့ place က country ကိုရည်ညွှန်းထားတာဖြစ်နိုင်လောက်တဲ့အတွက်ကြောင့်မို့လို့သူရဲ့အတွဲပေါ့နော် they don't have the same reasons for going or for choosing a particular place to study ပေါ့နော်ဒီမှာ place to study university study place to study ပေါ့နော်ဆိုတော့သူရဲ့အတွဲဖြစ်သွားပြီဒါပြီးရင်သူရဲ့အတွဲကိုထပ်ရှာမယ်ပေါ့နော်ထပ်ရှာတော့ဒီနှစ်ခုရဲ့ဒီမှာရဲ့ whatever the reason ဆိုတော့ reason မလာသေးဘူး reason ကိုမလာသေးဘူးဆိုတော့ reason ကိုအရင်ပြောတာဖြစ်လာမယ်ဆိုတော့ဒီမှာ because နဲ့ဆက်ထားရဲဆို reason ကိုပြောတယ် because နဲ့ဆက်ထားရဲဆို reason ကိုပြောတယ် they နဲ့ some ဆိုရင်ဘယ်ဟာကိုအရင်လာမလဲဆိုတော့ they ဆိုတာကိုဟိုပေါ့နော် they ဆိုတာ students ကိုရည်ညွှန်းပြီးပြောတာဆိုတာဟိုဒီနှစ်ကြောင်းစီပြီးတော့သိသွားပြီဖြစ်တဲ့အတွက်မို့ student ဆိုတာအရင်လာပြီးမှ some students ဆိုတာလာမှာဖြစ်တဲ့အတွက်ကြောင့်မို့လို့သူ့ကိုအရင်ယူမယ် they may choose a university because of its interesting courses or perhaps because they like the country and its languages some students go overseas because they like to study ဒီမှာ reason တွေပေါ့နော်ဘာကြောင့်မို့လို့သူတို့ particular place ကိုရွေးချယ်ပြီးမှ place to study လုပ်ရတာလဲဆိုတော့ဒီမှာ interesting courses ကြောင့်မလို့ they like the country နဲ့ language ကိုကြိုက်လို့ဒါမှမဟုတ်လို့ရှိရင်တချို့က love to travel ဖြစ်လို့ဒါ reason ဖြစ်သွားပြီဆို whatever the reason by reason ပဲဖြစ်ဖြစ်thousands of students each year make their dreams of a university education come true ဟုတ်ကဲ့ဒီလိုမျိုးလေးစဉ်းစားပြီးမှစီထားတဲ့ reorder ဟာမှန်သလားမမှန်ဘူးလားဆိုတာကိုကြည့်ကြည့်လိုက်မယ်Okay အဖြေကတော့အားလုံးမှန်သွားပါပြီဒီ reorder မှာဆိုရင်ကတော့ဒီမှာပေးထားတဲ့ဟို changing country ပေါ့နော် university study တဲ့ changing country ပြောထားတာပေးထားတယ် whatever the reason လို့ပြောရတဲ့တော့အရှိဒီ reason အကြောင်းတွေကိုပြောတာဖြစ်ရမယ်ဆိုတော့ reason တွေကိုပြောတဲ့စာကြောင်းတွေကိုစီးပြီးမှ arrange လုပ်ထားတာဖြစ်ပါတယ်အားလုံးပဲအတူတူလိုက်ပြီး practice လုပ်ကြတဲ့အခါမှာဘယ်လိုလေးစဉ်းစားပြီးမှ arrange လုပ်တယ်ဆိုတာကိုနားလည်မယ်လို့မြင်ပါတယ်အားလုံးကိုနားထောင်ပေးတဲ့အတွက်ကြောင့်မလို့ကျေးဇူးတင်ပါတယ်